that this so pop. Shawty got a bad boy fetish. Shawty come over and get it. TikTok ကဒေါင်းတာတက်တက်လောက်ရှိပြီ။အဲ့ဒါမဲ့ဟိုဆက်ဆပိုင်းရိုက်တဲ့ဟာတွေကကြတော့ဟိုဘယ်လိုမလဲ။အရင်တော့အဲ့လိုပေါ့အပြင်းရန်ထွက်တဲ့လူဆိုတော့ဒီ TikTok ကိုအချိန်ပေးပြီးရိုက်ဖို့ဆိုတဲ့ဟာကမဖြစ်နိုင်ဘူး။အပြင်းရန်ထွက်ချင်တယ်နောက်ဆုံးလောက်ဆရာမရှိရင်တော့တဲတဲသွားလုပ်တယ်ကွအဲ့လိုအချောင်းရှာပြီးတော့အပြင်းထွက်ချင်တယ်လို့ဆိုတော့အခုကအိမ်မာကနေရတဲ့ချက်ပုံများလာတော့ဩသူများရဲ့လည်းအဓိကတော့ကိုရှင်မရိုက်တဲ့လူတွေလည်းအများကြီးပဲကိုလည်းသူတို့ဟဲ့တာလေးကြဩငါလည်းရိုက်ချင်ဦးမှာပဲဆိုတော့ရိုက်ရင်းရိုက်ရင်းနဲ့အစပိုင်းကတော့ကားဖို့တွေအစီအစဉ်မရှိဘူးအစပိုင်းကတော့လည်းမျက်နှာလေးပြလိုက်ပေါ့နော်အဲ့လိုဟိုဟာလေးလုပ်လိုက်ဒီလိုက်လုပ်လိုက်ကနောက်ပိုင်းကျတော့ရိုက်ရင်းရိုက်ရင်းနဲ့ရှက်ကြောကလုံးဝပြတ်သွားကျတော့ကိုအကုန်ကတော့တာပဲအဲ့ TikTok ပုံကတော့တော်တော်ဆိုးတယ်အဲ့ရိုက်ပြီးွားနောက်ရက်တည်ဆိုလို့ရှင်တော့ကိုရိုက်ချင်နေတာဒီနေ့ဘာရိုက်ရင်ကောင်းမလဲအာငါ follower ဘယ်လောက်ရသွားပြီလဲအာငါဘယ်တချင်းနေရအစ်တထွက်လဲအခု trend ကဘာလဲဘာလို့လိလာမှာလဲအဲအဲ့လိုမျိုးပေါ့အဲ့တခါကြလို့ရှင်ငါဒီတချင်းလို့တော့ငါဘယ်တငယ်ချင်းနဲ့ရိုက်ရင်ကောင်းမလဲမသိလို့ဥထားရသေးလည်းရှိတယ်အဲ့လောက်ကို TikTok ကအခုကအရန်ဝင်သွားပြီ TikTok ပေါ်ကတော်တော်ဝင်သွားတော့စက်တော့ရိုက်နေဦးမယ်ပေါ့နော် Nice and nice to know ya let's do it again how we did it on a one night stand.တငယ်ချင်းတွေနဲ့ရိုက်ဖို့ကအခုအမွှေးအနောက်ပေါ့နော်လို့အနောက်ဆူတာပေါ့အနောက်ကနှစ်ပုတ်သုံးပုတ်လောက်တော့ဆူထားတယ်တငယ်ချင်းဇာတဲ့ခါကြလို့ရှိရင်တော့ရိုက်ဖြစ်ဖို့ရှိတယ်ကောင်ချောင်းဥလှကတော့ဘယ်လိုလဲဆိုတော့အိမ်ဆောင်မချခင်ရောအိမ်ဆောင်ကြပြီးတဲ့အချိန်ထိရောတိတိတသာကြီးထိမ့်သိမ့်တာမျိုးရဲ့လို့တော့လည်းမရှိဘူးပေါ့အဓိကတော့ဟိုညီမအေးအစားနဲ့ပဲပေါ့နော်ဟိုမလိုအပ်ပဲနဲ့အရင်မစားဘူးပေါ့ဟိုထမင်းဆိုလဲကိုကဟိုရှောင်းရင်းကနေနောက်ပိုင်းကထမင်းမှမကြိုက်တဲ့လူမျိုးဖြစ်သွားတာပေါ့နော်ထမင်းဒီဝိတ်တင်ဆွရှော့ပြီးတော့အငတ်နေနေပြန်ရင်လည်းဒီကိုကန်ဟားကျသွားရင်တခြား infection တွေခုကလေပင်နာရင်ကိုကြောက်နေရတယ်အခုကကိုပူရင်ကိုကိုစိုက်ကွာဝင်နေပြီဆိုတော့ကိုကဒီလို worry ရှိတော့အစားအသောက်ပိုင်းဆိုင်ရာတော့နည်းနည်းလေးခိုင်းထတော့ပိုစားတယ်ဒါပေမဲ့ဟို workout လေးနဲ့နည်းနည်းထိန်းတယ်ပေါ့နော် home workout ပုံစံမျိုးလေးပေါ့ YouTube တို့ဘာလို့ကနေပြီးတော့ဟို7 minutes စာပဲဖြစ်ဖြစ်15 minutes စာပဲဖြစ်အဲ့လိုဟာလေးတွေသူတို့ video လေးနဲ့ live လုပ်ရတဲ့ဟာလေးရှိရပေါ့နော်အဲ့ဒါလေးတွေအားရင်အားသူတို့တပတ်မှာ2ချိန်3ချိန်လောက်တော့လုပ်ဖြစ်တယ်ကျန်တာကတော့ညီမကိုကတိတိတသာမတက်သေးလို့တော့ထင်တယ်တိတိ body ကတိတိတသာမတက်သေးတဲ့အချိန်မို့လို့တော့ထင်တယ်အရင်ကြီး serious ကြီးရှောင်ပြီးတော့အရင်ကြီးနေ့တိုင်းဒါလို့လုပ်ရမယ်ဆိုပြီးတော့ဟိုထိမ့်သိမ့်တာမျိုးရဲ့လို့လည်းအခုထိတော့မရှိသေးဘူးပေါ့နော်ကံပဲပေါ့သူ့ကိုလည်းအဲ့လိုကိုကအဲ့လိုဟိုရိုက်စင်ချင်တာပေါ့နော်ကိုမှသချင်းနေလည်းရှိရယ်ကိုနှောက်ချင်တာလည်းရှိရယ်ဒါပေမဲ့အရန်ခေါ်ခတဲ့ကပ်ပတ်ကိုမပြောနဲ့ဓာတ်ပုံရိုက်ဖို့ဆိုရင်ကိုကို तू อ่ะဒီ item လောက်ခိုင်းရမှာလေဒီ TikTok ဆိုတာဆိုတော့ तू อ่ะလမ်းနှောင်းထောင်တာကနေမတက်တော့ဓာတ်ပုံရိုက်လည်းဒီလိုပဲဆိုတော့တိတ်ဆွဲခေါ်တာနည်းနည်းကတ်ဒါပေမဲ့ရအောင်တော့ပိုးသွင်းကြည့်အောင်မယ်ဒါပေမဲ့ तू อ่ะကျတော့ game line ကွာ तू อ่ะခေါ်ဘက်မှာ game အရန်ဆော့နေရယ်ဆိုလို့ရှိရင်ကိုကဒီဘက်မှာ TikTok ရိုက်နေပြီအတူနဲ့ကိုနဲ့အဲ့လိုအိမ်မာနေရဲသူ့ဟိုဘက်တခန်းမှာကိုယ့်ဒီဘက်တခန်းမှာကို့အခန်းထဲမှာကိုယ့်ကိုလို့ဆီရရှိရလို့အဲ့လိုမျိုးနေနေရဆိုတော့ TikTok တော့ရိုက်မလားလို့တော့မေးတော့မေးတော့ဘယ်တချင်းလဲလို့တော့မေးထားရဖာလဲဆိုတော့ကိုမပြရသေးဘူး။ Coming soon တော့အင်းမော့ရိုက်ခိုင်းရမှာပေါ့ကို့မျက်နှာကြီးပဲကြည့်နေရလဲပြင်းလာပြီ။ကိုလည်းသူ့ကိုပါနှောက်ရှင်နေရအဲ့လိုမျိုးဖြစ်နေရ။ညီမ TikTok အကောင့်က KingUpa2394 2394ကနောက်ဆုံးကတော့မွေးနေ့ပေါ့ခုနှစ်သက်ကရပေါ့2394 KingUpa2394 ဖွင့်လာတော့ကြာပြီဒါပေမဲ့အခုနောက်ပိုင်းမှာပို့ပြီးတော့ခက်ဆက်ဆိတ်လည်းရိုက်ဖြစ်တယ်အဲ့လိုကရာလေးပဲရိုက်ဖြစ်တယ်နောက်ပိုင်းနည်းနည်း follower လေးတွေလည်းပို့ပြီးတော့တက်လာရပေါ့နော်အဲ့တော့ကျေးဇူးလည်းအများကြီးတင်ပါတယ်လို့အဲ့လိုပေါ်ကြမှုတွေအားပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ဆက်ပြီးလည်းပေါ်ပါအောင်မယ်လို့ဒီလိုအချိန်မျိုးတွေမှာပရိသတ်တွေအားလုံးဂရုစိုက်ကြပါအားလုံးဟိုမလိုလား app နဲ့အပြင်မသွားကြပါနဲ့ညီမတို့အရန်သွားခြင်းနဲ့စိတ်ဖြစ်နေတယ်ဆိုရင်တော့မှဟိုကာကွယ်မှုတွေနဲ့အပြင်ထွက်ကြပါလို့ပြောချင်ပါတယ်အားလုံးဒီယောဂကဆိုးယူလည်းအားလုံးတူတူစီစီလုံးနဲ့အမြန်ဆုံးကြော်လွားနိုင်ပြီးတော့အားလုံးကျန်းမာကြပါစေလို့ဆုတောင်းပေးချင်ပါတယ်ရှင့်